ဟုတ်ကဲ့သမားတော်ကြီးဒေါက်တာမျိုးမြောင်ခင်ဗျာကျွန်တော်တို့ဒီမန်ရှာလို့ဆေးပညာရခေါ်တဲ့မှတ်ဉာဏ်ချမိတတ်တဲ့ငွေပြန်ယောဂါနဲ့ပတ်သက်ပြီးတော့ဟိုးတစ်ခေါက်ဒီနိုဝင်ဘာလဆန်းလောက်တုန်းကဆွေးနေတာမှာထိရောက်တဲ့ဆေးမပေါ်သေးချိန်ပေါ့နော်ဖြစ်ဖို့အန္တရာယ်နေအောင်သွေးတူစီဂျူသွေးရဲ့အဆီများတာနဲ့အဝလွန်တာတွေကာကွယ်ဖို့အပြင်အရက်ဆေးလိပ်ရှောင်ဖို့နဲ့အိပ်စက်မှုပြဿနာမရှိအောင်လုပ်ဖို့ကိုပြောပြီးမှအခုတစ်ခေါက်တော့ဆရာရေနောက်ထပ်အဓိကလက်တွေ့စလုပ်တင်တာတွေကိုအဓိကပြောမှာမို့ဘာကနေစပြီးတော့ရှင်းပြခြင်းလဲဆရာရေဟုတ်ကဲ့ကျွန်တော်ဒီအစားအသောက်နဲ့ဒီလှုပ်ရှားမှုကတော့ကျွန်တော်ထင်တယ်အဓိကလိုမျိုးတကယ်ကျွန်တော်တို့ပြောနေတာအများကြီးဖြစ်သွားပြီဒါပေမဲ့ကျွန်တော်တို့ဟုတ်ကဲ့ကျွန်တော်အမေပေါ့လေအားလုပ်ဆရာရေအများကြီးပဲဒါပေမဲ့ကျွန်တော်ဘယ်အစားမလဲဆိုတော့ကျွန်တော်အနေနဲ့ပြောချင်တာဒီအစားအသောက်နဲ့ဒီလှုပ်ရှားမှုအဲ့လောက်ကိုကျွန်တော်တို့စာပြီးပြောင်းလဲပေးနိုင်မယ်ဆိုရင်တော့အကျိုးအရှိဆုံးပါပဲဆိုတော့အစားအသောက်ဆိုတာဥပမာဆိုပါစို့ကျွန်တော်ဗမာမျိုးတွေကဒီချမင်းရံစားတယ်ချမင်းရံကြိုက်တယ်ဒါတွေကကာဘိုဟိုက်ဒရိတ်တွေပေါ့နော်ကစီကြိုက်တွေပေါ့ကစီကြိုက်တွေမြင်းသားစားတဲ့အခါကျဥပမာအဖြစ်ပေါ့နော်ကျွန်တော်လည်းငယ်တော့ကဆိုရင်ချမင်းသုံးနံစားတာမျိုးပေါ့အဲ့လိုမျိုးစားတဲ့အခါကျတော့ကျွန်တော်ဗမာဒီမှာဆိုရင်လည်းလူတွေကဝါလို့လှလို့ပါလားပေါ့နော်စားနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်ကကုန်ယူကြတာပေါ့ဒါပေမဲ့ဟုတ်ပါတယ်စားပြီးမဝရင်တော့အကြောင်းမဟုတ်ပါဘူးဒါပေမဲ့အခုတနေ့ချင်းချင်းပုံနံစားပြီးတော့ကြားပါလဲအစာသေးစားတွေစားတဲ့အခါကျတော့တရှိနေဒီဘဝတဖြစ်လူကဝလာတာပေါ့နော်အမှန်တော့ဝရတယ်ဆိုကုန်ယူစရာမဟုတ်ပါဘူးကျွန်တော်ကြားပါရေးပြန်ချွတ်တော့ကြည့်ရင်တော့အဲ့ဒီအဲ့တော့ဒီဝလာအကြောင်းမလို့ဘုရားပြုပေါ့ဝရတဲ့လူတွေမှာသွေးတိုးလည်းဖြစ်လာတယ်ဒီစကောလက်ရှောတွေလည်းတက်လာတယ်စီဂျုံလည်းလိုက်လာတော့မယ်ဆိုတော့ဒါမလို့ဒီအစာအသောက်ကိုစင်ကျင်မယ်ဟုတ်ကဲ့ဆရာအဲ့ဒါတော့ဒီတော့လှုပ်ရှားမှုနဲ့ပတ်သက်လို့ရောဆရာဘယ်လိုကြံပြချင်လဲအစားအသောက်စင်ကျင်အုံတစ်ခုနဲ့မဟုတ်ဘူးကျွန်တော်တို့ဒီလှုပ်ရှားမှု exercise တွေဟာမျိုးလုပ်ပေးနိုင်မယ်ဆိုရင်တော့အဲ့ဒါအများကြီးအကျိုးရှိပါတယ်ဥပမာဖြင့် exercise ကကျွန်တော်ဒီလှုပ်ရှားမှုလုပ်ပေးနေတဲ့လက်ချက်ငန်းလုပ်ပေးကြရတဲ့လူတွေမှာသွေးတို့ယောဂမဖြစ်အောင်လို့သူတို့တော့ကာကွယ်နိုင်ပါတယ်ဒါမှမဟုတ်ပုံမှန်ဒီလက်ချက်ငန်းလုပ်တဲ့လူတွေကသွေးတို့ယောဂချိုးတဲ့သူတို့ကအခွင့်အရေးပုံနှဲသွားတာပေါ့နော်ဆိုတော့ even သွေးတို့ယောဂဖြစ်ပြတဲ့လူတွေမှာတော့မှဒီကြံမှန်မှန်လုပ်မယ်ဆိုရင်တို့ဒီသွေးကြိုးသွေးပောင်ခြင်းကိုထိမှုအတွက်မှာတော့ဆေးနဲ့ဒီသွေးပောင်ခြင်းနဲ့အဲဒီလှုပ်ရှားလေးချိန်ခံလုပ်ရတဲ့လူတွေမှာဒီသွေးပောင်ခြင်းကိုထိမှုအတွက်ကတို့တွေကပို့ပြီးတော့ပို့လွှဲပါတယ်ပေါ့နော်ဆိုတော့ဒါမှမဟုတ်အဲဒီအစားအသောက်စင်ကျင်ပြီးတော့လေးချိန်ခံမှန်မှန်လုပ်ပေးမယ်လုပ်ပေးနိုင်မယ်ဆိုရင်တော့မှကျွန်တော်အကျိုးရတော်တော်များနေပါပြီပေါ့ဒီမဉဏ်ယောဂကာကိုရေးအတွက်သာမဟုတ်ဘူးနောင်ယောဂါရောတခြားသွေးကြောကျင်းတဲ့ယောဂါတွေပန်သမ ्या တခြားဆီကျုပ်သွေးလို့တွေကိုပါအကျိုးရှိတယ်ကြောင့်မလို့ကျွန်တော်တို့အားသာမလို့ဒီအစားအသောက်နဲ့လေ့ကျင့်တာကတော့ကျွန်တော်ထင်ပါတယ်အဓိကအကျဆုံးပါပဲဟုတ်ကဲ့ဆရာနောက်လည်းကျွန်တော်တို့အသေးစိတ်တက်ပြီးတော့ပြောတာပါဆရာဒီနေရာမှာဒီအန္တရာယ်ရှိတဲ့ factor မှာနောက်တစ်ခုကတော့အသက်ကြီးလာချိန်မှာဖြစ်တာများတာပေါ့နော်ဒါကတော့အသက်အရွယ်ကိုကြောင်းလို့မရဘူးကာကွယ်လို့တော့မရဘူးပေါ့ဆရာဒါပေမဲ့ဒီမိသားစုရာဇဝင်ရှိထားတဲ့သူတွေမျိုးဆိုရင်ရောမိသားစုရာဇဝင်ရှိတဲ့လူတွေမှာကျွန်တော်ငငယ်ရွယ်နဲ့မှန်းမှန်ရောတဲ့ယောဂဖြစ်တဲ့လူတွေမှာကျွန်တော်ဒီ truth to the genetic gene ပေါ့နော်ကျွန်တော်ဒီ gene နဲ့ပတ်သက်တဲ့ကျွန်တော် gene specific genes ပေါ့နော်အဲ့ဒီ your gene ကြောင့်မလို့ဖြစ်တဲ့ဟုတ်ကဲ့မျိုးရိုးဗီဇပါဆရာနော်မျိုးရိုးဗီဇဟုတ်ကဲ့ဗီဇကြောင့်မလို့ဖြစ်တဲ့ဟာဒီမှန်းမှန်ရောနေတဲ့ယောဂတွေရှိပါတယ်ဒါမှမဟုတ်ဥမာဆိုတော့အဲ့ကိုအမျိုးထဲမှာငငယ်ရွယ်ဆိုတော့ဥမာအသက်40 50နဲ့မှန်းမှန်ရောနေရောဖြစ်လာပြီဆိုရင်တော့ကျွန်တော်တို့ဒီ gene ကိုဒီ visa ဖြစ်တဲ့ဒီ visa ကဖြစ်တဲ့မှန်းမှန်ရောနေတဲ့ယောဂါကိုကျွန်တော်တို့ဟိုအဲ့အတွက်ကိုကျွန်တော်စစ်ပူစရာပေါ့နော်အဲ့ခါကျရင်တော့အဲ့ဒီ visa အတွက် visa အတွက်ဆက်ဟိုဆေးဆက်တဲ့ဟာတွေရှိပါတယ်အဲ့ဒီဆေးဆက်ပြီးတော့အဲ့ဒီ visa ကြောင့်ဖြစ်တဲ့အဲ့ visa ကိုကျွန်တော်တွေ့မယ်ဆိုရင်တော့ကြိုပြီးတော့ဒီပပယ်လို့ကျိုးဒီပြင်ဆင်လို့ရတာပေါ့ဒီငါမှတ်ဉာဏ်ငါ့ရဲ့အဖေမှာအသက်40 50နဲ့မှတ်ဉာဏ်နေတယ်အကြလည်းဗီဇာကြောင့်မလို့ဖြစ်တဲ့မှတ်ဉာဏ်ယောနေတဲ့ယောဂါဆိုရင်တော့စောစောစစီရဲကနေပြီးတော့မှအဲ့ဒီနှစ်ပြလို့ပေါ့ဒီအခွင့်အရေးရောအောင်ရောသွားနိုင်မယ့်နည်းလမ်းတွေကိုစပြီးတော့လုပ်လို့ရတာပေါ့ဟုတ်ကဲ့ဆရာကြီးအဲ့တော့အခုတို့ဒီအန္တရာယ်ရှိတာတွေပေါ့နော်ဟိုရှော့ချနိုင်ဖို့အတွက်မှာအဓိကအရေးကြီးဆုံးကဆရာပြောတဲ့ဒီအစာအသောက်နဲ့စာရကနောက်လှုပ်ရှားမှုနဲ့ဆက်နွယ်ပြီးတော့လုပ်နေတာကတော့အကောင်းဆုံးပါဆရာနော်ဒါပေမဲ့ဘလို့လူတွေမှာအဓိကပို့ပြီးတော့ဘာတွေကိုလုပ်တင်တယ်လို့ရောဆရာသက်သက်မှတ်ပြောချင်တာရှိသေးလား
ဟုတ်ကဲ့ကျွန်တော်တို့ဒီနောက်တစ်ခုကအထူးသဖြင့်ကျွန်တော်ပြောလို့ပေါ့ဒီငကိုဗီဇာကြောင့်ဖြစ်ဗီဇာကြောင့်ဖြစ်တဲ့အဲဒီမဉဏ်ရောင်းတဲ့ရောင်းတာအမိဘဆွေမျိုးတွေမှာအမျိုးရှိတဲ့လူတွေအတွက်ရဲ့နောက်တစ်ခုကဒီကျွန်တော်တို့ဒီဒီပညာရေးနည်းတဲ့လူတွေပေါ့နော်ဥမာအဖြစ်မူလာရန်အောင်လောက်ပဲရှိတဲ့လူတွေမှာကြာတော့လေအဲဒီမျိုးတွေမှာလည်းဒီအဲဒီမဉဏ်ရောင်းနေဖို့ယောဂတွေရှိပါတယ်ဆိုတော့အဲဒီအမလူအမျိုးလူမျိုးတွေကတော့အဲဒီဆော့ဆော့စီးစီးတွေကအဲ့တည်းအဲ့ဒီအနေရောရှားအနေရောရော့မဲ့နီးလန်းတွေကိုလည်းကျွန်တော်တို့ကြိုပြီးတော့ကြိုတင်ပြီးတော့ပြောင်းလေကိုယ့်ရဲ့နေတိုင်းစားသမှုကိုပြောင်းလဲဆိုတောင်းနေတာမျိုးလုပ်တင်ပါတယ်ပေါ့နော်ဆိုတော့ဒီ education level ပညာရေးကလည်းအရေးကြီးပါတယ်နောက်ပညာရေးကဘယ်လောက်တထူကပါအရေးကြီးလဲဆိုတော့ပညာရေးအားနေတဲ့လူတွေမှာဥပမာဖြင့်မူလာနာတော့မအောင်တဲ့လူမျိုးမူလာနာရောက်ပဲအောင်တဲ့လူမျိုးတွေမှာဒီမှန်ညာရောနေရောကဖြစ်နိုင်တယ်ပဲသူတွေအငင်းစားယူပြီးမှအဲမငင်းစားယူပြီးတော့မှဘာမှဒီအုံနောက်ကိုတောင်းတဲ့အလုပ်မလုပ်တော့ဘဲနဲ့စားလိုက်အိတ်လိုက်TV ကြည့်လိုက်နေတဲ့လူတွေမှာလည်းအဲ့လိုမျိုးငညာရောင်းနေတဲ့ယောဂဖြစ်ဖို့များပါတယ်။အုံနောက်ဆိုတာကျွန်တော်သုံးပေးမှပဲပို့ပြီးတော့ဟိုပုံမှန်အလုပ်လုပ်နေကိုကျွန်တော်တို့ယူဆရပေါ့เนาะ။အဲ့တော့အုံနောက်မသုံးတဲ့လူတွေသူတခြားမလို့ပညာရေးဆိုတာလည်းငယ်တုန်းကတခြားစာပြမသင်ခဲ့တဲ့လူတွေပြီးတော့ကြည့်လာမှလည်းအုံနောက်ကဘာမှမလေ့လာမနှစ်ဆစီးပူတော့ပဲနဲ့အုံနောက်ကမသုံးတဲ့လူတွေမှာပို့ပြီးတော့ဒီမှန်ညာရောတဲ့ဟာမျိုးကျွန်တော်တို့ပို့တွေ့ရပဲအဲ့လိုမျိုးတွေပို့ပြီးဒီ site ပြန်လာတာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာ